อารมณ์แม่มึงล่ะบักเนี่ยเจเลียงบล้อนี่เปลี่ยนเลยจูซูไล่ไปเลยพี่ทีนี้จันทร์ตีนพี่แม่จะเอายาลีการ์ดจันทร์ดีมาเสียงยาต้องพูดเรื่องดูดีเอ็ดด้วยมาเสียงยาเอ็กูน่าขันพักร้องปุ่งกูสิใจกูใจเดียปุ่งท้าลุยามันนี่เลี้ยงเลยอยู่จันทร์สาวสาวเชียงพี่ตัวใหม่พี่ไปเลยได้จำลุงไม่สวยรู้กันดีมาเสียงยาเลยวันต้องไล่เดียกันมาดีน่าขันพักร้องผิวอยู่จันทร์กูสิใจจะปุ่งวะเนาะกูก็มาลีเว็บพี่ทำมันกูอยากฟังมีเว็บพี่ดีลุงกูสิใจจะปุ่งท้าลุยามันนี่เลี้ยงเลยที่สิจเนี่ยส่วนหนจีบักเนี่ยจันโอปธรรมาอุดมนี่เนี่ยดิมาเสียงยาเลยวันวิทยาบิสุยจันโอกูน้าคนทำไม่ปงอ่ะเทนเนวาวาพี่ตองบอกนะดิคงทัชมูยังเปียงไปยังไม่ตาจำลูกจันโอดิเปเปสออกมาชีเอดิจันโอเนี่ยรูปจัดอะไรปอตองอ่ะมินูบาร์เดนลิตงเนี่ยบอกนะไอเดนลิตงเนี่ยจะเช่นไหนบ้างในบิบิสุยจันโอดิไปมาดิสแตนปงเดนลิชีเอบอกนะตาจันโอมันเนี่ยหุ่นเนี่ยเลยดิมาเสียงยาเอအတော့မင်းနဲ့ဆက်တင်နေကြအောင်ရှင်းပြခင်တော့လေဒါပါတယ်ပေါ့နော်ဒီကောင်လေးကိုတစ်ချက်နှိပ်ပေးပါအဲ့ဆက်တင်ပုံစံလေးကိုဆက်တင်ပုံစံလေးကိုနှိပ်လိုက်ပြီဆိုရင်တော့ကျွန်တော်ဒီနေရာမှာ dash move ဆိုတာလေးကိုကျွန်တော်တွေ့ရလိမ့်မယ်ပေါ့နော်ဒါတော်တော်များများလေးသိပြီးသားပါအဲ့ dash move လေးကိုတစ်ချက်ဝင်ပြီးကျွန်တော်ဒီ on လေးကိုတစ်ချက်နှိပ်ပြီးတော့ dash move အရင် on ပေးရမယ်ပေါ့နော်ကျွန်တော်အခုပြတဲ့ပုံကဗျာအမှန်တော့ messenger တစ်ခုမှမဟုတ်ဒီ background ပုံမှာ overlay ထားတဲ့သဘောမျိုးပေါ့နော်ဒါကြောင့်မလို့ဒီ background ကdash move ဖြစ်နေတယ်ဒီလိုအနှက်ရောင်ဖြစ်နေရဆိုရင်ကျွန်တော်တို့ထားတဲ့ပုံကပို့ပြီးတော့ထင်ထင်ဝါးဝါးနဲ့ပို့ပြီးတော့ကြီးကြီးလင်းမြင်ရမှာပေါ့နော်အဲကျွန်တော် viber ကို dash move ပြောင်းမယ်ဆိုရင်လည်း viber ရဲ့ background မှာဒီပုံကထင်နေပါရဲ့ဖြစ်ပါတယ်ဘယ်နေရာကိုပဲဖြစ်ကျွန်တော်တို့ဒီ background ကို dash move ပြောင်းလိုက်တာနဲ့ဒီပုံလေးရဲ့ဒါထင်ထင်ဝါးဝါးလေးမြင်နေရမှာဖြစ်ပါတယ်ဗျအဲဒါဆိုကျွန်တော်တို့စပြီးလုပ်လို့ရပြီပေါ့နော်ဒီ messenger ကို dash move ပြောင်းလိုက်ပြီဆိုတာနဲ့ကျွန်တော်တို့ကြိုက်တဲ့ပုံကိုစပြီးထားလို့ရပြီဒါကြောင့်မို့ကျွန်တော်ပုံစပြီးထားဖို့အတွက်ဆိုရင်ကျွန်တော် please run နေ software လေးတစ်ခုဒေါင်းဖို့လိုအပ်ပါတယ် software လေးရဲ့ file size အရင်နေပါတယ်ဗျာနော်ကျွန်တော် please run တော့တစ်ချက်ဝင်လိုက်မယ်ပေါ့နော် please run မရှိတဲ့သူတွေက browser ကနေပြီးတော့ကျွန်တော် apk ပူဝါထဲမှာသွားပြီး download ဆွဲလို့ရပါတယ်ကျွန်တော် please run တော့ရောက်ပြီဆိုရင်တော့ကျွန်တော်ပုံမှန်တိုင်းမဲ့အပေါ်ဆုံး sharp spot ကလေးကိုတစ်ချက်နေပြီးတော့ designer 2ဆိုပြီးရေးချကြည့်ပါကျွန်တော် designer 2ဆိုပြီးတော့ကျွန်တော်ရေးချလိုက်ဒီအပေါ်ဆုံးမှာပေါ်လာမယ်ပေါ့နော်ဒီ designer 2ဆိုတာလေးကိုနှိပ်လိုက်လေရတယ်ဒါမှမဟုတ်ဒီစာကိုယ့်ဘက်ကိုအစားဆုံးရေးချလေရတယ်ကျွန်တော်နှိပ်လိုက်တော့မယ် designer 2ဆိုရေးချလိုက်ကျွန်တော်အပေါ်ဆုံးမှာပဲ designer 2 pro ဆိုပြီးတော့ကျွန်တော် software လေးတစ်ခုကိုတွေ့ရမှာဖြစ်ပါတယ် file size ကလည်းကျွန်တော်အရန်နေတယ်ပေါ့နော်အသုံးပြုသူကလည်း 1 million plus တောင်ရှိရပြန်တော့အရန်များပါတယ်ဒီကောင်လေးကိုကျွန်တော် install နှိပ်ပြီးတော့ download ဆွဲပေးလိုက်ပါဗျဒီ designer 2ဆိုတဲ့ software လေးကိုပေါ့နော်အဲဒါကတော့ဒီလိုမျိုးပေါ်လာရင်တော့ skip တာနှိပ်ပေးလိုက်နော်ရတယ်ဒါ play through ကနောက်ပိုင်းမှာဒီ payment ကြီးဆက်အလုပ်မလားပါလားမေးရပါတော့စစ်မကဘယ်လောက်ပဲရှိရနော်ဒီကောင်လေးကကျွန်တော်အခုပြောနေနေပဲ download ဆွဲရပြီးသွားပြီဒါဆိုသူ install လုပ်နေပြီကျွန်တော်ဒီ designer 2 pro ဆွဲ software လေးကိုပြီးပြီဆိုရင်ကိုဖုန်းထဲမှာဒီ software လေးရောက်သွားမှာဖြစ်ပါတယ်ဒီ designer 2 pro ဆွဲ software လေးပေါ့နော်အဲ့ software လေးတွေကိုကျွန်တော်တစ်ချက်ဝင်လိုက်ပါ designer 2 pro တွေဝင်ပြီးသွားပြီဆိုရင်တော့ဒီ software လေးကကျွန်တော်တို့ဖုန်းရဲ့ဒီ overlay ပုံတွေကိုစိတ်တိုင်းကြပြောင်းလို့ရရပြန်နော်เออကျွန်တော်တို့ဒီအောက်ဆုံးမှာရှိတဲ့ကျွန်တော်အခုမျှားထုတ်ပြထားတဲ့နေရာကကျွန်တော်တို့ဒီ navigator နေရာလေးပေါ့เนาะဒီ mos overlay ဆိုတာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်ပါဗျဒီအောက်ဆုံးဟာလေးပေါ့เนาะအားလေးကိုတစ်ချက်နှိပ်လိုက်ပြီဆိုရင်ကျွန်တော်ဒီနေရာမှာဒီ mos overlay ဆိုတဲ့နေရာမှာဒီ portrait နဲ့ lens space ဆိုပြီးတော့ကျွန်တော်နှစ်မျိုးရှိရပေါ့เนาะအဲ့ဒီနေရာမှာဒီ portrait ဆိုရယ်ကျွန်တော်အခုအနီးဝိုင်းပြထားတဲ့နေရာလေးကအဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပါဗျအဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပြီးဆိုရင်သူက permission တောင်းတယ် allow နဲ့ don't allow ဆိုပြီးပေါ်လာရင်ကျွန်တော် allow တက်ဘူး allow ဆိုတာလေးကိုတစ်ချက်နှိပ်ပေးပါအဲပြီးပြီဆိုရင်တော့ကျွန်တော်တို့ကို file manager ထဲမှာပေါ်လာနိုင်မယ်ပေါ့နော်ဓာတ်ပုံနေဒါမှမဟုတ်ကိုကဒီဘေးက menu bar တန်းကိုနှိပ်ပြီးတော့ကျွန်တော်တို့ဒီကိုစိတ်တိုင်းကြပုံရှိတဲ့နေရာကိုသွားရွေးလွှဲရတယ်ကိုကြိုက်တဲ့ပုံပေါ့နော်ကို background ထားခြင်းတဲ့ပုံတစ်ပုံရွေးပေးလိုက်ပါကျွန်တော်ကအစမ်းသဘောအနေနဲ့ထားဆိုတော့ဒီပုံလေးကိုပဲကျွန်တော်ထားပေးလိုက်မယ်အဲဒီလိုမျိုးပုံရွေးပြီးသွားပြီဆိုရင်တော့ကျွန်တော်တို့ခုနကတော့ဒီအလွတ်ပေါ့နော် portrait ဆိုတဲ့အလွတ်နေရာလေးမှာဒီကိုရွေးထားတဲ့ပုံလေးလာပြီးတော့ဒီလိုမျိုးလေးပေါ်သွားမှာဖြစ်ပါတယ်ဒီလိုမျိုးလေးပေါ်သွားပြီဆိုရင်တော့ကျွန်တော်တို့ဒါဒီပုံလေးရွေးပြီးသွားပြီဆိုရင်ဒီအပေါ်ထောင်သားမှာရှိရဲ့ဒီ mouse overlay ဆိုတဲ့အပိတ်ဖွင့် cloud ကလေးပေါ့နော်အဲ့ cloud ကလေးကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်ဖွင့်ပေးပါဒါလေးဖွင့်လိုက်ရင်သူကဒီ allow နဲ့ don't allow ဆိုပြီးတော့လာပြီးရောပြောပါလိမ့်မယ်ကျွန်တော် allow ကိုတစ်ချက်နှိပ်ပေးပါဗျ allow ကိုနှိပ်ပြီးရင်ဒီနေရာမှာ display over other app ဆိုတဲ့ဒီနေရာကိုရောက်သွားပါလိမ့်မယ်ဒီနေရာမှာကျွန်တော်ဖုန်းထဲမှာရှိသမျှ software အားလုံးကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ခုန download ဆွဲထားတဲ့ designer 2 pro ဆွဲ software လေးကိုတွေ့အောင်လိုက်ရှာလိုက်ပါကျွန်တော်ကဒီအပေါ်နားမှာပဲတွေ့ရပါတော့မိတ်ဆွေတို့ကအပေါ်မှာမရှိဘူးဆိုရင်လည်းအောက်ကိုနည်းနည်းဆွဲပြီးရှာလိုက်ပါဒီကောင်လေးတွေ့အောင်လိုက်ရှာပါတော့ရှာပြီးအားလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးပြီဆိုရင်ကျွန်တော် allow display over other app ဆိုတဲ့ဒီအပိတ်ဖွင့် cloud ကလေးကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်ဖွင့်ပြလိုက်ပါဒိုလေးဖွင့်ပြလိုက်ပါเนาะဖွင့်ပြီးကျွန်တော် background on ဒီ bus move လေးကိုနှိပ်ပြီးတော့ကျွန်တော်ပြန်ထွက်လို့ရပါပြီ
ปีพิเศษเนาะจันทร์รู้ด่าเมียว่าบีบอ่ะเนาะที่ไม่สวยเลยเมียไม่เท่าไหร่ที่ background มาปงลีว้าวลีเมียนี่อ่ะบีไอ้ห่าจันทร์รู้ว่าโอ้กูว่าออฟฟิศดีบ่เนาะจันทร์ว่าโอ้เท่นเท่นยิ่งเจริญละยังป้าป้าลีเป็นเจริญละเปลี่ยนเจริญเลยเนาะดีเนี่ยมาชีเร่สแตนซ์สุดเนี่ยเลยในบีจันทร์ตัวอีเปลี่ยนรู้ยาบาร์เลยที่อปอตุมาเป็นชีเนาะชีเอบ่เนาะที่ออฟฟิศดีสุดเลยห่าลีบ่เนาะที่ออฟฟิศดีสุดเลยห่าลีอ่ะที่สักเลี้ยวจังปุ๊บสวยไปแล้วกว่ายังเที่ยงท่าจริงเลยส่วนดูท่าบ่เนาะเที่ยงมาท่าจริงกว่าไม่เป็นรีบไปท่าจริงดูท่าบ่เนาะกูเสียใจจะท่าเลยอะไรจังหวะเรากูอ่ะแซงพี่อ่ะส่วนเตะท่าอะไรไม่บ่เนาะไม่สวยด้วยไม่สวยกูพงเนี่ยใกล้หนีไม่อันนี้ท่าเชิงวิโรท่าบ่เนาะดีเนี่ยมาไอ้พี่พี่ส่วนจังมาเสียใจเราจะเชื่อเปล่าไรบ่เนาะจังหวะยังเที่ยงท่าเลยส่วนจะคู่ติดท่ามากูเหรอวอบีบ่าปงอ่ะยังอีอันนั้นยังแซงในปงดีท่าได้ส่วนไอ้วอบีบ่าปงปงมาว่าตัวดีปงยังเที่ยงนี่ได้ไอ้เรื่องมีเท่นเท่นอีพี่นี่ได้เลยไอ้เรื่องมีมาพิเศษจริงเนาะ obviously ที่เราจะเนี่ยชอบพิทาไม่บ่เนาะไอ้ถ้าส่วนเนาะจันทร์เราไม่เสียใจ background มาที่กูเสียใจจ้าปงลีที่เรื่องมีลาบิโรปนี่มาไอ้เพื่อนไปเลยจันทร์ก็น่าพิจารณาไปหอบไปแบบปงมาแบบที่ปงอีเท่นนี่ส่วนเนาะก็น่า obviously ที่สุดเลยฮะเรื่องเนี่ยชอบพิโรท่าพิบ้างงานเดียวเราไปพิจารณาเราพิเรื่องมีท่าพิยามาไอ้เพื่อนไปเลยไอ้จันทร์เราที่ก้าพิจารณาเราที่ไม่เสียใจ background มากูเสียใจจ้าปงลีที่เรื่องมีท่าลุยยามาไปเพื่อนไปเลยวิดีโอเลี้ยวส่งที่จิ๋วไปจ้าเรื่อยๆดูจริงอยู่ทุกเวทีดูเต็มสิบบาทเลยครับเนี่ย